Lujimendo Menglava, Tech Pantama, Josovare, Dignity Pioda Pimangaro, Whiteboard Animation, Below Mele Surago Pioda Pimava, Whiteboard Animation Suraga Diposa Muva, Tagara video Chile Lule de Gego, say when Zara Pibare, Tamio video reload Tabisway, General Buria Yam Yavare, Whiteboard Animation video, Tetara channel is when Chimesway. Beauty at Totomiago Lata Bare. Erajan, Dignation whiteboard animation video go below Loyamle, software via Toyamle, Surago, step by step, Pioda Pivame, Lujimendo, like Chichava, Sachaya. A zone of the whiteboard animation video low portrait, Genoya video Alma, link Pitavare, the link go to Chennai Liva. Dealing got the Chennai Biso in general detail Yaula me. Detail Yaula Biso in Dima, except all with the Chennai like. Pay Dima Pure Hare, general Dao, Dago, download low Yabame, software Takua, download low Yame, a download low for a general Dima, free try so that Shibare. That's another free try got the Chennai me. Kunaya Gura Pibare, I met the Yao, general Kunaya. Email account ku kunaya bire rajatonaro ma email link akune so in general totamyamya video ri phanti lo ya bare no tikelo naw pai so ro jonaro asin pye bi so yin no we thong yin po bi ma asin pye da bo no view ri ba ri ya la bi YouTube video ri jonaro win ngwe ri win la bi so yin no nene papa paisan pye bi le jonaro thong nai ma phit bare free try got the Chennai me. Free try got the Chennai be so in Dima to pure Havare, no 7-day free try. No, this Kunaya drink was another Miamian video alone, let Totamia video love name. The Yago Linga Kulome so in Le Kunaya so in another video upon your tongues allow love nine. Video upon your tongues allow love nine be so in a YouTube Mataya got about Napol out 10 minutes so le. Maso take a look out of in a lot lean a good channel got monetized pin. Not a good email name hello mess when Lena set on that suda. Oh, ye tay allows when that's another low yama, email na put on goodness. Get the much another Piama Pibarena, the pound of Piama Pibare, the pound of Pilaiva. Channel Pilime. Go your email to put Piama Pibare. Pay password tab. Passport tab is passport Dima, Nano Shekushia, Canala Shiame, Salon, a Chile Shiame, a Tila Shia. A PB is in a Dima. I agree go to Chennai Liva. Ta email ma what we update about the Twitter so email ma Pubiam Lalo Biorabana, that is no Emacano. Pindima, create your free account so they are good nail liva. Capin Sonoro. Email to Achiyama Pibare, email go to Chewime, email go to Chewime. Imagine see email pula, maybe. Channel the link go to Champion name. Tagara verify email low kind of no. Capin Sonoro login low me. Tagli go to Champion name. Kuna email ne passport ne dimate ama Pibare. Kuna General Piet had a passport, email and my favor. Login to continue go to Chennai. No? Okay, login to continue go to live. So, Dima, we recommend starting here. No? Dima video scribe for your browser. General browser in edit low mess. No? Dima Pavima Lolo Yava. No? Uma Lujimino see computer by Meshibu. So, no? Gigane. Tago U9 bare. The computer ma download low we low mess so in the fair or download low yama. Now Chanara computer never piabi mesero, computer never download the check piabi me. Tara Bama lows yam low, ta video good dinia go to Chennai live so in Chanaro low. Okay, computer download so I go to Chennai me. You want download Chennai bare. Download PB and channel point like me. Pindima, channel install low like me. My installation if you never
ဒါလာပြီဆိုတာနဲ့ next ကိုပဲဒါနှိပ်ပါ next install ခဏလေးတော့စောင့်ရပါတယ် install ဖြစ်နေပါတယ်ပြီးဒီမှာပေါ်လာပါပြီ yes ကိုနှိပ်ပါ launch finish ကိုနှိပ်ပေးလိုက်ပါ software install လုပ်ပြီးပြီဆိုရင် software ကဖွင့်လာပါပြီဒီမှာကျွန်တော်တို့ခုနလိုပဲเนาะဟိုဒီကျွန်တော်တို့ရဲ့ဒီ computer မှာလည်း email နဲ့ password က login လုပ်ရမယ်နော်ဒါဆိုရင်လုပ်မယ်ဒီ password ထည့်မယ်ဒါတော့ဘာပဲထားရပါတယ် password ကို save လုပ်ထားမယ်ဆိုရင် remember me ဆိုတာထားလိုက်ပြီးမှ login ကိုတစ်ချက်နှိပ်မယ်ပြီးရင် agree ကိုနှိပ်ပါဒါတော့ကျွန်တော်တို့ဘယ်လိုမျိုး video တွေလုပ်မလို့ဆိုတာပေါ့နော်ဒီမှာ16 9ဒီဆိုလုပ်လို့ရတယ်101ဒီဆိုလုပ်လို့ရတယ်ပေါ့916ကလုံးပေါ့နော်လုပ်လို့ရတယ်ဒါကို don't show again ပေါ့နော်ပြီးရင်ဒီမှာဒီပုံစံတိုင်းလာပါတယ်ဒီမှာ video တွေကအများကြီးပါကျွန်တော်တို့ဒီမှာသူက auto ပေးထားတဲ့ video တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာကြိုက်တဲ့တစ်ခုကိုယူလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ create new ကိုပဲရွေးမယ်ဖြစ်လို့လဲဆိုတော့ကျွန်တော်တို့3မျိုးရှိပါတယ်နော် number 1က design လုပ်မယ် drawing လုပ်မယ်ဒီမှာ handset ဆိုတဲ့ပုံတည်းဒီလာယူမယ်ကျွန်တော်တို့လက်ရွေးရမှာဖြစ်ပါတယ်ကြိုက်တာတစ်ခုကျွန်တော်ဒီတစ်ခုကိုရွေးလိုက်မယ်ပြင်ဒီလိုပုံစံမျိုးလုပ်လို့ရပါတယ်နော်ဒါလိုက်တယ်ဆိုရင်ဒါကို click တစ်ချက်နှိပ်မယ်ပြင်ဒီကပြီးသွားပြီလက်ရွေးပြီးပြီပြင်ကျွန်တော်တို့ canvas ဆိုတဲ့တစ်ခုကို animation လုပ်ဖို့အတွက်နေရာယူမယ်နောက်တစ်ခုကျတော့ keep track your time ဒီမှာ it ကိုတစ်ချက်နှိပ်မယ်3 best way to save time ဆိုရဲပေါ့နော်ကျွန်တော်ဒါကိုရေးလိုက်မယ်ပြီးရင်အယောင်ရွေးလိုက်မယ်ကိုကြိုက်တဲ့အယောင်တစ်ခုကိုရွေးပါကျွန်တော်ဒီအယောင်ကိုရွေးလိုက်မယ်ဒါကတော့ text animation လုပ်တာပေါ့နော်ဒီမှာအယောင်ပြောင်းသွားပြီဒီမှာကျွန်တော်တို့ font တွေပါတယ်ချိန်လို့ရတယ်ဒီမှာကျွန်တော်တို့ text တွေ center တွေပါတယ်အကုန်လုပ်လို့ရတယ်နော်ပြီးရင်ဒီမှာ done ဆိုတဲ့ဟာကိုအမှန်ချက်ကိုရွေးမယ်ပြင်ဒါလည်း center ကျသွားပြီဒါကိုကျွန်တော်တို့ size အကြီးအသေးလုပ်လို့ရတယ်နည်းနည်းဆွဲလိုက်မယ်ဒီမှာကျွန်တော်တို့ပုံတွေပါတွေထပ်ဖြည့်ရမှာဖြစ်ပါတယ်နော်ပုံတွေပါတွေဖြည့်ဖို့အတွက်နောက်ပင်ဒီရာကိုဟိုဒီဖက်အပေါ်အောက်ဆိုတာများလေးရှိပါတယ်များလေးခုနော်ကျွန်တော်တို့အပေါ်ဖက်ကိုနှိပ်မယ်ဆိုရင် text ကအပေါ်ကိုသွားမှာဖြစ်ပါတယ်နောက်ပင်ဒီအပေါ်မှာသွားပြီးမှကျွန်တော်တို့ကြည့်လို့ရပါတယ်ဒီပုံစံမျိုးလာမှာပါပြီးရင်ဒီပုံစံမျိုးသွားပါမယ်ဒီများလေးခုကိုကြိုက်တဲ့နေရာတနေရာထားလို့ရပါတယ်နော်ပြီးရင်ဒီဖက်တစ်ခုကိုနှိပ်မယ်ဆိုရင်စာကဒီဖက်ကိုပြေးမှာပါပြီးနောက်တစ်ခုစာထည့်လိုက်မယ်မထူးနော်စာပဲထည့်လိုက်မယ်နောက်တစ်ခုပြီးဒီစာကိုလည်းကျွန်တော် site နည်းနည်းသေးလိုက်မယ်ဒါကိုနည်းနည်းအပေါ်ထားလိုက်မယ်ပြီးရင်ဓာတ်ပုံဆိုတဲ့ဒီမှာနေရမှာဖြစ်ပါတယ်ပြီးရင်ဒီမှာ search box မှာနေပြီးမှဒီမှာကျွန်တော်တို့ပုံရွေးနိုင်ပါတယ်ရေးပြီးလဲရှာလို့ရပါတယ် mega font ဆိုပြီးမှရွေးလိုက်မယ်ဒီမှာပုံစံမျိုးလာပါပြီကျွန်တော်ဒီမှာဒီပုံကိုရွေးမယ်ဒီပုံကို select လုပ်ပြီးစင်ဒီမှာပေါ်လာပါပြီဒါကိုကျွန်တော်တို့ site ချိန်လို့ရပါတယ်နည်းနည်းပါဒီဘက်ဟိုဘက်ရွှေ့လို့ရပါတယ်
ကျွန်တော်တို့နောက်ထပ်ပုံထည့်မယ်ဆိုရင်လည်းဒီမှာပဲသွားရမယ်ပုံထည့်ကိုသွားမယ်ပြီးရင် search box ကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာထပ်ရှာမယ်ဟောဒီမှာပိန်တဲ့လူဆိုတော့ Billy လို့ရေးလိုက်မယ်အဲ့မှာကျတော့ဒီပုံကိုရွေးမယ်ပြီးရင်ဒီ size ပြန်ချိန်လိုက်မယ်ဒီဖက်နဲ့ရွှေ့လိုက်မယ်ဒါဆိုရင် quality လောက်ပဲဒီမှာတစ်ချက်လောက်ကြည့်မယ် play button လေးတစ်ချက်နှိပ်ပြီးပါဒီမှာကျွန်တော်တို့3ခုရှိပါတယ်เนาะကဲဒါကိုနည်းနည်းပါးပါး fix ထားလုပ်ကြည့်မယ်ဒီစာလေးကိုဗီဒီယိုဆိုတဲ့အားကိုတစ်ချက်ဒီမှာလာပြီးနှိပ်ပေးရမှာဖြစ်ပါတယ်ပြင်ဒါကိုလည်းတစ်ချက်နှိပ်ပြီးမှ okay ပြီဆိုရင်ကျွန်တော်တို့ဒီဗီဒီယိုကင်မရာပုံစံရှိတယ်ဒါကိုနှိပ်ရမယ်ဒါကိုလည်းဒီပုံစံတိုင်းနှိပ်ပေးပါဒါဆိုရင် okay သွားပါပြီကဲပြီးရင်ဒါကိုကျွန်တော်တို့လေးလုံးမယ်ကဲဒါဆိုရင်ဗီဒီယို format နဲ့ okay သွားပါပြီဒါလေးကိုတစ်ချက်နှိပ်ပြီးကျွန်တော်တို့ property ကိုသွားမယ်ပြင်ဒီမှာသူကအမြန်အနေ second mind လို့မှချိန်လို့ရပါတယ်ဒီစမင်းတို့လိုသလောက်ဒီမှာချိန်ပေးလို့ရပါတယ်ဒီမှာ minus လုပ်လဲရတယ် plus လုပ်လဲရတယ်ဒါ translation ပေါ့နော် translation short မယ်ဆိုလဲ short လို့ရတယ် 0.5 လောက်ပဲကောင်းပါတယ်ပြီးရင် done လုပ်ပေးလိုက်ပါတစ်ချက်ပြန်ကြည့်ရအောင် okay minimum duration ဒါပြီးတော့ keep track your time ပေါ့နော်ဒါကြတော့ကျွန်တော်တို့ဗီဒီယိုမထုတ်ခင်မှာဒီမှာကြည့်ရမယ်ဒီအပေါ်လေးတစ်ချက်လုပ်ပေးလိုက်မယ်ပြီးနောက်တစ်ခုလာမယ်ဒီမှာကျွန်တော်တို့စာရေးမယ် topic name ပေါ့နော်ကျွန်တော်ဒီမှာ second by မှာ keep track of your time ပေါ့နော်ဒါကိုရေးမယ်ပြီးဒီမှာ size ချိန်လိုက်မယ်ကိုလိုချင်တဲ့လောက်ထားပါပြီးကျွန်တော်တို့ပုံထပ်ထည့်မယ်ပုံ icon ကိုနှိပ်မယ်ပြီး search box ကိုတစ်ချက်နှိပ်မယ်ပြီးဒီမှာရှာမယ်ကိုလိုချင်တဲ့အားရှာလို့ရတယ်ပြီးဒီမှာ my image ဆိုတာရှိတယ်လူချင်းမင်းတို့အဲ့မှာကိုယ့်အကိုထည့်မယ်ဆိုလိုက်မှာ my image နဲ့တွားပြီးကိုယ့်ပုံကိုထည့်လဲရတယ်နော်ပြီးဒီပုံကိုရွေးပြီးမှဒီမှာ size အနေထားကိုယ့်အနေထားနဲ့ကိုပြန်ထားမယ်ကျွန်တော်တို့နောက်တစ်ပုံထည့်မယ်ဆိုလဲရတယ်ဒါကို property တစ်ချက်နှိပ်မယ်ပြီး color လေးပြောင်းချင်တယ်ဆိုလဲပြောင်းလို့ရတယ်ဒီမှာ color ပြောင်းဖို့ဒီ color ကိုရွေးမယ်ပြီးဒီမှာအမှန်စစ်လေးရှိတယ်ဒါကိုနှိပ်မယ်နော် color ပြောင်းသွားပါပြီပြီးရင် okay ကိုနှိပ်မယ်အမှန်ချက်ကိုနှိပ်လိုက်မယ်ပြီးတာလည်းအပေါ်ဘက်ကိုသွားဖို့ခေါ်ထားပေးလိုက်မယ်ပြီးနံပါတ်3 topic ကတော့ကျွန်တော်တို့ဒါဒီကျွန်တော်ဒါလည်းလှုပ်လိုက်ပြီခေတ္တစင်တာအကလုံးတစ်ချက်လောက်ဒီ record လုပ်ချင်တယ်ဆိုလဲဒီမှာအတန် record လုပ်လို့ရပါတယ်ကို voice over အတန်လေးပေးမယ်ဆိုလဲဒီမှာပေးလို့ရပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ file မှာရှိတယ်ဆိုလဲ import လုပ်ပြီးမှထည့်လို့ရပါတယ်เนาะဒီဟာနဲ့ import လုပ်မယ်ပြီးရင် file ကို select လုပ်ပြီး open လုပ်လိုက်ပါပြီးရင်ဒီမှာ sound ဒီမှာဝင်လာပါပြီဒီမှာကျွန်တော်တို့ check လုပ်မယ်ဆိုလဲ check လုပ်လို့ရတယ်
ကဲအတန်အောင်ပုံအောင်ကလုံးညီသွားပြီဆိုရင်အမှန်ချက်ကိုနှိပ်မယ်ပြီး music လည်းထပ်ထည့်ချင်တယ်ဆိုလည်း music ဒီမှာထည့်လို့ရသေးပါတယ် music ကိုနှိပ်ပါပြီးရင်ဒီမှာကိုကြိုက်တဲ့ music တစ်ခုကိုယူလို့ရပါတယ်ဒီမှာနားထောင်ကအဆင်ပြေတယ်ဆိုရင်အဲ့ဒါကိုယူလို့ရပါတယ်ဒါကို select လုပ်လိုက်မယ်ဒီမှာနားထောင်ကြည့်လို့ရတာပေါ့နော် okay သွားပြီဆိုရင်ဒီမှာမှန်ချက်ကိုနှိပ်ပါဒါဆိုရင် music လည်း add background music add ဖြစ်သွားပါပြီကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်မယ်တကယ်လို့ဒီမှာ watermark တွေလာတယ်ပေါ့နော်လူချင်းမင်းနဲ့တကယ်လို့ဒါကိုတခါတည်းလူချင်းမင်းတို့အဆင်ပြေတယ်ဘာညာဆိုရင်နောက်ဆုံးဘယ်လို upgrade လုပ်ရမလို့ပေါ့နော်ဒီက binary ကိုတစ်ချက်နှိပ်မယ်ပေါ့နော် binary ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီမှာသူကလချင်းတစ်လစာပဲဝယ်မယ်ဆိုရင်တော့ဈေးများတယ်ပေါ့နော်တကယ်လို့တစ်နှစ်စာဝယ်မယ်ဆိုရင်တော့$9ကျော်ပေါ့နော်ဝယ်ဖို့အတွက်ဒီမှာတစ်ချက်နှိပ်ပဲအခုလောလောဆယ်တော့တစ်လစာပဲရွေးပြပေးမယ်ပြီးကျွန်တော်တို့ဒီမှာအမှန်ကန် email နဲ့ဒီမှာကျွန်တော်တို့ visa card တွေပါထည့်ရမယ် visa card တွေထည့်ပြီးပြီဆိုရင်လည်းဒီမှာ continue buy now ကိုနှိပ်လိုက်တာနဲ့ဒီမှာ continue လာပါပြီကဲကျွန်တော်ဝယ်လိုက်ပြီပြီးဒီမှာ download the video on your နော်ဒါဆိုရင်ကျွန်တော်တို့ download လုပ်မယ်watermark တွေပါနေမလာတော့ပါဘူးเนาะဒီမှာကျွန်တော်တို့ download လုပ်လို့ရပြီဒီ video ဒါ computer မှာ watermark remove ဖြစ်သွားပါပြီဒီမှာကြည့်လိုက်ပါအခုကျွန်တော်တို့လုပ်တဲ့ video ပဲဖြစ်ပါတယ် whiteboard animation ကတော့အခုတော်တော်လေးကိုခက်စားနေပါတယ်ဒါမျိုးဗီဒီယိုတွေလုပ်ပြီး YouTube မှာတင်မယ်ဆိုရင်တကယ်ကို view အများကြီးရမှာပါတခြား cartoon ဗီဒီယိုတွေလောက်တာကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီဗီဒီယိုလည်းကြည့်နိုင်ပါတယ် cartoon ဗီဒီယိုဘယ်လိုလုပ်မလဲဆိုပြီးမှကြည့်လို့ရပါတယ်ဒီဗီဒီယိုမှာဒီဗီဒီယိုကြည့်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်